现在主要的顾客肯定的啊，不必要的，就拿那种广告的，没拿啊广告的。就拿我们那边现在都没有鼓励奖的，就拿我们那边标准的，拿啥鼓励奖的？就拿龙虎街十栋物业，他都没有几个交流礼物奖的，是吧？哦，对吧？你跟你讲，交代了没行？我那边生意又交代了人家，你不在，我这楼下街都刚好都不让讲，退休了，啊，没安源，就拿路啊。这个国家干啥的中间啊，什么的，比如像那爷爷住的，不叫农民工啊，什么的，这个叫啊，这个便宜的嘛。哈哈哈哈哈！哎，说这个事情，那库嘛分掉了嘛，比如说，哎说，爷爷家呢，起码干了个爷爷，爷爷呢嘛，爷爷家里了不不那哈呢，那呢，哈他家里头了不不把爷爷家没收了，我有时候呢，比如说，时间一天里头，我那老爷爷，他干嘛就那边养猫吧，我你干多没干，比如说说。那讲路边讲，中山的路边嘞，第一次路边哈，不认得个，哎，那是提前嘛提过啦，可不把路边哈叫了嘞。哎，讲啊，人家在讲路边嘛，在讲哩啊，讲到路都要你过来嘛。不必要来讲，不必要来，不必要。你看我嘞，就是丢上对对，丢上没啥的。就是阿龙我嘞，我写的，我阿哥老汉说八三。你刚刚那个，你刚刚那个，你不会不会写的，那别的也挺开玩的，那别的啊，我们都叫，那别的叫，我们叫什么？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 不就面不要变，不就啊，都拉就干拉面嘛，不就啊，那这个你那点说的，那这个比较嘛，那方面比较嘛便宜点，那不嘛那这个的话属于要那些，不就啊，那那最便宜的，然后做了 top six 嘛，超便宜，那么哎，不就对的要那些的话，我来都点嘞，那必须哈嘿那些多，多都多，我叫的，人家也不多的，有多的，那么古龙啊，讲的，真的不对。真的吃那点牛肠，卤的清汤锅的牛肠这里啊，啥地方不大？大哦，我在那地方年头标对的，过去都是牛羊，过去都不就是牛不就鸡，人家干着了。那人家把那是干嘛标的牛肠？没那个，牛肠牛是干了。过去都是那老们卤的，过去都啊，我过去拿那麻的酱的酱，肯定也好多好多面的。真的，我说不对不对的，不白那的，不对那的，不对那的，真的白那的，我他妈丢面的，还是开点点的鸡的。现在主要的，顾客肯定的啊，不必要的，就拿那种广告的，没拿啊广告的。像那我们那边现在都没有鼓励奖的，对吧？像那我们那边标准的，像啥鼓励奖的，像那龙虎街十栋物业，他都没有几个交流礼物奖的，是吧？哦，对吧？你跟你讲，交代了没行？我那边生意又交代了人家，不在，我这楼下街都刚好都不让讲，退休了，对吧？没安源，像那路啊。这个国家干啥的中间啊，什么的，比如像那爷爷住的，不叫农民工啊，什么的，这个叫啊，这个便宜的嘛。哈哈哈哈哈！哎，说这个事情，那库嘛分掉了嘛，比如说，哎说，爷爷家呢，起码干了个爷爷，爷爷呢嘛，爷爷家里了不不那哈呢，那呢，哈他家里头了不不把爷爷家没收了，我有时候呢，比如说时间一天里头，我那老爷爷，他干嘛就那边养猫吧？我你干多少米多？对，多少米？那讲路边讲，中山的路边嘞，第一次路边哈，不认得个，哎，那是提前嘛提过啦，可不把路边哈叫了嘞。哎，讲啊，人家人家在讲路边嘛，在讲哩，就那路都要你过来嘛。哎，天嘛，就我大爷了，就那路嘞，刚提过，刚提过，都爱看的是不是？就那路这个嘛，就那那个在那边看的是不是？乌鸦都看。
တော့ကျဇန်နုနဲ့မပါတာကြီးလည်းပြောတယ်ပြီးတော့အခန်းလဲညက်တကောင်ခံတယ်လို့ပြောပြီးတော့ရိုက်ခဲ့ကြဟုတ်ကဲ့တော့ပညာလိုက်ရတယ်ပြောဖို့ဟုတ်တယ်ကျွန်တော်တို့တင်းဆောင်တင်းဆောင်ရှင်ရှိတာပေါ့ရှိတာပေါ့ဒါရိုက်တာနေနဲ့ဆိုဒါရိုက်တာနေလို့ဆောင်နေတာဒါရိုက်တာဘောဒါရိုက်တာလည်းလဆုံးနေတင်းဆောင်နေတယ်လည်းဆောင်လို့ဆောင်အမတရတော့ကိုသားကြီးစပြီးတော့မဒရိုက်တာလုပ်တဲ့အချိန်မှာရိုက်တဲ့ကျူရီဇာတ်ကားအကြောင်းပြောမယ်เนาะတခြားကားတွေလည်းရိုက်ဖို့လေဒါပေမဲ့မဖြစ်လဲဆိုတော့ကိုတဲ့ shooting တဲပြီဆိုတာနဲ့ဘလောက်ပဲနေဘူးမိုးရပါဘလောက်ပဲနှွေးခေါင်းဖြစ်ဖြစ်မိုးရပါအဲ့ဒါကတော့အမတ်တရပဲအခုချိန်ကြီးလေအမတ်တရအမတ်အဲ့ဒါကြီးစတယ်ကျူရီကြီးစတယ်ဘယ်လိုလဲ shooting တဲမိုးရတယ်ကျူရီကြီးစတယ်အပြောတော့တိုက်ဆိုင်တာကြီးအရင်များတဲ့ခါကျပြောစမှတ်ဖြစ်သွားတော့နေကြီးကတကယ်ဘူးကြီးကဘာမှလည်းမိုးရစရာအကြောင်းလည်းဖြစ်မိုးရမယ်ကာလာလည်းမဟုတ်ဒါပေမဲ့ shooting ကိုတဲရ shooting ကိုရောက်လာပြီးရိုက်နေဆိုမရောပါသေးဘူးဘောကကြည့်နေတယ်သိရမလားဒါပေမဲ့ dialogue တွေကြာနေပြီဆိုရင်မိုးကအုံလာတယ်ကျိုင်းနေစောနေကြွားပြီမမရရဆိုထွန်းထွန်းနဲ့ထွန်းထွန်းနဲ့တမင်းကမှာထွန်းထွန်းနဲ့ဒီချော့ကိုစီရဲတော့ထွန်းထွန်းကကိုယ်တည်းကကျွန်တော်လိုင်းမီးမိုးရစီရပါတယ်ရောက်တယ်ရောထွန်းနဲ့ရာသီလုတ်တယ်အဲ့လိုဒီအကုန်ဆိုင်အိုကေဒီစီရဲဒီကျေးဇူးတော့ကူနော်အိုကေထွန်းရင်ရပြီရိုက်မယ်ဆိုထွန်းထွန်းနဲ့ကောက်ပါစီမှာသာထွန်းထွန်းကိုတိုက်တိုက်ဆိုင်ဆိုင်အဲ့လိုပြောရလောက်အောင်ဆိုကိုတိုက်ဆိုင်တာအခုချိန်ထိလေအဲ့ဒါကိုယ်တည်းနဲ့မိုးနေရအကျိုးပြတော့အကျိုးပြတော့နောက်ကားလေးကိုကျွန်တော်ရှင်နေမိုးရမိုးရနေကျွန်တော်ရှင်နေရှိတယ်လို့မမိုးနေစလဲမိုးနေတယ်ကျွန်တော်တို့မန်တိုင်းပြောတော့ကျွန်တော်တို့ចောင်းသားဘွားကចောင်းသားအရသာခံစားလဲရမြို့ဆောင်ဘွားမှာចောင်းသားကားလေးရိုက်တော့မှာပဲခံစားရတာအဲ့တော့အဲ့တော့အခြေအနေကကျွန်တော်တို့ကတော့ငယ်တယ်ဆိုပေမဲ့တော့မှတူတူပဲပေါ့။ဒါတက္ကသိုလ်ကျောင်းသားဘွားဆိုတော့ရုပ်ရှင်ရုပ်ရှင်တက္ကသိုလ်ကိုရိုက်တော့မှခံစား။ဘယ်လိုလဲပဲကိုသားကြီးနဲ့ကျွန်တော်မဆုံးလိုက်ဘူးလေ။မဆုံးလိုက်မဆုံးလိုက်ဘူးဆိုတော့ကျွန်တော်ကတော့မပြောတတ်ဘူးเนาะ။ဒါပေမဲ့ဘာဖြစ်လဲဆိုတော့ကိုသေးရဲ့အကိုတယောက်ရှိတယ်နော်ကျွန်တော်တို့ကိုရန်အောင်တွေ့ရမယ့်အဒါဆိုရင်ကြည့်ဦးရင်းမယ်အဲ့တော့ကိုသေးရဲ့ဒါရိုက်တာဆိုတဲ့ချိန်မှာကိုရန်အောင်ကတော့ဒီမတန်ရေးမယ် AD လုပ်ပြီး AD လုပ်ပြီးတယ်ပေါ့အဲ့လိုမျိုးဆိုတဲ့ခါကျတော့ဒါကြီးလို့ relation ကိုကိုကြော်ကနေပြီးတော့မှာအားပဲတွေ့မိတယ်ဩဒီချိန်ကိုသားကြီးတယောက်ရှိနေတယ်ဆိုတော့ငါတို့လည်းဒီညီကိုလည်းအဲ့လိုလောကိုသားကြီးတတိလဲရမိတယ်ပြီးတော့ညီကိုလည်းချက်ပေါ်တော့တယ်စကားတွေကြောက်နေကြောက်နေပြောတဲ့ခါကျတော့ကိုသားကြီးရှင်လည်းဘယ်လိုဖြစ်မလဲဆိုပြီးတော့ဒါမျိုးတွေတွေးပြီးတော့လည်းစဉ်းစားမိရခိုက်တဲ့နေရှိတယ်ဒါပေမဲ့လည်းကိုတို့ရုပ်ရှင်လောကရောက်တဲ့အချိန်မှာကိုသားကြီးကတော့မရှိတော့ဘူးနော်ရှိတော့အဲ့ဒါရအများကြီးဆိုရင်ပြောမယ်ဆိုအဲ့ဒါအဲကျွန်တော်ကတော့အခုဒီဟာပေါ့ဆိုတော့ပုံမင်းဆိုတော့ Fortune TV ရဲ့ဇာတ်လမ်းတွေလေးလည်းရိုက်ခဲ့တာပါတယ်ဘောနော်ဒီရှစ်လပိုင်းမှာအာ KB ကနေပြီးကျွန်တော်အားအတွက်အပိုင်း30ဇာတ်လမ်းတွေတူရဲ့ဆီရှိပါတယ်အဲ့ဒါလည်းကျွန်တော်လက်ပြုဆောင်ယူချင်နေတယ်ဆိုတော့ပြန်ကြရအောင်ဒီတော့ဆိုရင်တက်ကူကြီးဟုတ်ကဲ့ပါအဲကျွန်တော်ကလည်းကျွန်တော်ရဲ့လူပညာလုပ်ငန်းလေးကိုပဲဆက်လက်ပြီးတော့မှပြောပြောဆွေးနွေးချက်ညီကိုမိုက်နဲ့ပဲဆက်လုပ်တော့ရှိပါတယ်ခင်ဗျာတင်ပြရတော့ပါတယ်